Huawei Take Cash Pack Promotion Season ပြန်လာပါပြီ။ Huawei Phone နဲ့ Tablet တွေဝယ်ယူပြီး၄ဆောင်းချက်အထိငွေသားလက်ဆောင်ရရှိနိုင်တဲ့အပြင်တခြားဆုလက်ဆောင်နဲ့ပြန်စမ်းမဲ့ Season တွေလည်းရှိပါလေ။အသေးစိတ်အချက်အလက်တွေအတွက် Huawei Mobile Facebook Page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။ရဲရဲသာဝယ်လိုက်ပါ၁၁ရက်စနေတနင်္ဂနွေမှာအခုတို့ရန်ကုန်လူရှင်တော်အသင်းရဲ့တကြီးဟာသလူရှင်တော်ကြီးတွေကိုပူဇော်ဖို့အတွက်တကြီးပူဇော်ဖို့အတွက်လူရှင်တော်စုပေါင်းပရိသတ်ကပွဲအတွက်ဒါပြင်ဆင်နေတဲ့အနေသားပေါ့အခုတို့မြောက်ဥကလာကန္တရာပန်းချံနေမှာပါအူဆုံးလူတဲ့နေ့ကလည်းလူရှင်တော်တကြီး60နီးလောက်ရှိတယ်လူဦးရေပေါ့နော်အဲတဦးကို5သိန်းလုံးပေါ့တနေ့ကတဦးကို5သိန်းလုံးကိုတို့ပူဇော်ကြတော့နိုင်ခဲ့တယ်အမနစ်ကစားပြီးတော့ရမုံကနည်းနည်းလျော်ပါလာတော့မနစ်ကစားပြီးတော့3သိန်းပေါ့နော်အလှူဒန်းနိုင်တယ်ပေါ့အဲဒီနေ့တော့ဒီရလာတဲ့ရမုံကမူတူပြီးတော့ဘလို့အဆင်ပြေမလဲတော့ဟိုမပြောနိုင်သေးဘူးဘလို့နှုံးနဲ့ထွက်မလဲတော့မသိသေးဘူးကြီးအဲပါဝင်မဲ့စီစဉ်တော့လူရှင်တော်အဖွဲ့တွေအလုံး12ဖွဲ့ပါမယ်နှစ်ညဆိုတော့တညကို6ဖွဲ့နှုံးနဲ့နှစ်ညဆိုတော့12ဖွဲ့ပေါ့အဲဒီကြားထဲမှာတခြားသောရုပ်ရှင်နဲ့နေပေကနာမည်ကျော်တဲ့တရုတ်ဆောင်တွေလည်းခါအားလျော်စွာပေါ့သူတို့အားရင်လာပြီးကူညီပံ့ပိုးပြီးတော့ဖြော်ပြပေးကြအောင်ကျွန်တော်တို့က17ရက်နေ့မှာကျွန်တော်တို့တိကလေးသီးအဖွဲ့အနေနဲ့ပေါ့ဒီပေါ့ရာမနဲ့ပတ်သက်တဲ့ဇာဝင်ကန်လေးတခန်းပေါ့ဗျာအဲ့ဒါလေးကိုကျွန်တော်တို့ကနေပြီးတော့တင်ဆက်မယ်ဟုတ်အမှန်တိုင်းပြောရရင်တော့ဒီနေ့တစ်ချိန်ပေါ့ပြီးခဲ့တဲ့နေ့ကတော့ကျွန်တော်ဘောလုံးပဲကန်တယ်ဒီနေ့ကတော့ကျွန်တော်တို့ကကလဲကတယ်ဘောလုံးလဲကန်မယ်ဆိုတော့2မျိုးလုပ်တယ်ပေါ့အဲ့ဒါဒီနေ့တစ်ချိန်ကျွန်တော်တို့တက်တဲ့အမှုပညာနဲ့တော့လူရှင်တော်ကြီးတွေပေါ့ကျွန်တော်တို့ရမုံငွေရှာပေးခွင့်ရတာပြီးတဲ့ခါကျတော့ကိုတက်တဲ့အမှုပညာနဲ့ကတော်ခွင့်ရတဲ့အတွက်ကျွန်တော်တို့ကတော့အရန်ပီတိဖြစ်တယ်ကျွန်တော်တို့ PD ဖြစ်သလိုပဲကျွန်တော်တို့လူရှင်တော်တွေရဲ့အပြက်လုံးလေးတွေကြည့်ပြီးတော့ယူစီယာမောစရာလေးတွေကြည့်ပြီးပြည်သက်တွေကနေ PD ဖြစ်မယ်လို့ယူဆပါတယ်ဗျာ။ဟုတ်ကဲ့ကျွန်တော်တို့ကတော့ Empire အဖွဲ့ပေါ့ကျွန်တော်တို့က7ရက်နေ့မှာပါကျွန်တော်တို့ Empire အဖွဲ့ကတော့ကျွန်တော်တို့ဟိုအကလေးတစ်ခုပေါ့ပါတာလေးနဲ့ရောထားတဲ့ကျွန်တော်တို့ကိုကြီးကျော်ဆိုကျော်လေးကျော်အဲအဲ့ဒါလေးနဲ့ဖြိုးပြီးတင်ဆက်မှာဖြစ်ပါတယ်။ကျွန်တော်တို့ကတော့ဟာငါးကောင်ပေါ့ဟာငါးကောင်အဖွဲ့က7ရက်နေ့ပဲအောင်ပေါ်ပြည့်ပြည့်လားလောစင်ငါတယောက်ရှိတယ်ကွာမင်းအာကျွန်တော်ငယ်ချင်းချက်ကြီးဖိုးသေးရနေတော့ကျွန်တော်ဒီလူရှင်တော်တက်ကြီးပူဇော်ဖို့တဲ့ကျွန်တော်တို့ရံမုံပွဲလေးကိုဒါကျွန်တော်မနေ့ကဆိုကျွန်တော်မကောက်မနေ့ကမကောက်ဘူးဘောလုံးပွဲလို့တယ်ဒီနေ့မှကျွန်တော်တို့ကောက်ဖို့လည်းအစီအစဉ်မရှိပါဘူးဒါပေမဲ့ချက်ကြီးဖိုးသေးရကျွန်တော်တို့လူရှင်တော်အကြီးကြီးကိုကျွန်တော်တို့တင်ပြရတယ်တင်ပြတော့အေကနဲ့ကကျွန်တော်ရံမုံငွေပူထွက်လာတော့ဒါဒီပွဲလေးကလုပ်ပြတာပါခင်ဗျဟုတ်ဟုတ်ကဲ့ပါကျွန်တော်ဒီပွဲကကျွန်တော်တို့လုပ်တယ်ဆိုတာကလည်းအဓိကပံ့ပိုးမှုအားကောင်းလို့လည်းလုပ်ဖြစ်တာပါကျွန်တော်တို့ကိုဖိုးချစ်ပေါ့ကျွန်တော်တို့ကိုကြီးကိုဖိုးချစ်ဒီနေ့ကနေပဲကျေးဇူးတင်ပါတယ်เนาะနောက်ပြီးတော့ကျွန်တော်တို့ထုတ်လင်းပြသပေးမဲ့ Central K ပေါ့သူတို့တွေကနေပြီးတော့ကျွန်တော်တို့အကုန်လုံးစားစားရရပံ့ပိုးပေးတဲ့အတွက်တက်ကြီးများကိုကတော့ရံမုံငွေပွဲဖြစ်သွားတာပါခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဖာသားကြီးပဲလဲမဟုတ်ဗျာကျွန်တော်ဟိုရတ်နာလေးလည်းပါတယ်ဟုတ်တယ်နော်ဆရာချစ်တို့ဆိုတကယ်ဇလန်းလေးတွေပေါ့နော်ဟုတ်ပါကျွန်တော်လူရှင်တော်ဟိုတက်ကြီးသွားတဲ့လူတယောက်ရဲ့လူတွေရဲ့ပေါ့နော်အဖြစ်ပြက်လေးတွေအဖြစ်ပြက်လေးတွေဟုတ်ဟုတ်တကယ်ဖြစ်ရမှန်သဘောမျိုးပေါ့နော်အဲ့ဒါလေးတွေကိုတကယ်ဖြစ်ရမှန်မဟုတ်တကယ်ဖြစ်ရမှန်တကယ်ဖြစ်ရမှန်အစ်စ်ပေါ့နော်အဲ့ဒါလေးတွေဟုတ်